2023ခုနှစ်အတွင်းစစ်ကောင်စီတပ်ရဲ့တရားလက်လွတ်တပ်ဖြတ်မှုကြောင့်အရက်တားပြည်သူပေါင်း1400ကျော်တေဆုံးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီလူခွေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောဆိုလိုက်ပါတယ်။တရားလက်လွတ်တပ်ဖြတ်မှုဆိုတာဘာကိုဆိုလိုတာလဲ။လူပဏ္ဏရောအသက်ခံရရင်အစိုးရအပြုံလိုက်တပ်ဖြတ်ခံရတယ်လို့ပြောနိုင်ပါတယ်လေ။နူးနူးကတင်ဆက်ပေးထားပါတယ်။NUG လူခွင့်ရေးဆိုင်ရာဝန်ကြီးဌာနက2023ခုနှစ်အတွင်းကောက်ယူချားတဲ့လူခွင့်ရေးချူဖောင်မှုအချက်အလက်တွေနဲ့ပတ်သက်တဲ့ General 17ရက်နေ့ရုပ်ကြံထုတ်ပြန်ချက်ချင်းမှာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကချက်တွေ့ပြောဆိုကြားတာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်လို့အများဆုံးကျူးလွန်တဲ့တရားလက်လွတ်တပ်ဖြတ်ခြင်းကြောင့်တည်ဆုံးခဲ့ရတဲ့အမှုပေါင်းကျွန်တော်တို့304ခုကိုကျွန်တော်စုဆောင်းရရှိပါတယ်။အဲ့ဒီထဲမှာဆိုလို့ရှိရင်တော့လူပေါင်း1422ဦးကမတရားတပ်ဖြတ်ခံရတယ်။အသက်18နှစ်အောက်အရွယ်ရှိတဲ့ကလေးငယ်တွေ182ဦးပါဝင်တာတွေ့ရပါတယ်။အဲ့ဒီကလေးငယ်တွေကမွေးကင်းစလာသားရက်သားအရွယ်အထိမိဘခင်နဲ့တူတည်ဆုံခဲ့တဲ့သူတွေရှိပါတယ်။ဒါအပြင်တက်ကြီးရွယ်ဦးတွေလည်းအသက်60ကျော်80ကျော်တည်ဆုံမှုတွေလည်းရှိပါတယ်။မတန်ဆွမ်းလို့မထွက်ပြေးနိုင်မင်းနဲ့နောက်တက်ဖြတ်မှုခံရတဲ့မတန်ဆွမ်းသူများလည်းပါဝင်တာကိုတွေ့ရပါတယ်။ကြာပြင်2023ခုနှစ်ချင်းမှာစစ်ကောင်စီတပ်ကအရတားပြည်သူတွေကိုအစုလိုက်အပြုံလိုက်တက်ဖြတ်တာလို့လေ86ကြိမ်အထိပြုလုပ်ခဲ့တယ်လို့ဦးအောင်မျိုးမင်းကပြောပါတယ်။လူ9ယောက်နဲ့အထက်တက်ဖြတ်တာကိုအစုလိုက်အပြုံလိုက်တက်ဖြတ်မှုလို့တမတ်ကြောင်ဦးအောင်မျိုးမင်းကပြောပါတယ်။ဒီ86ကြိမ်ဒီမှာတက်ဖြတ်ခံရတဲ့ပြည်သူအရေအတွက်ကတော့868ကြိမ်10ဦးရှိတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့ဒီထဲမှာမှကျွန်တော်တို့အစိုးရဆုံးစုလိုက်ပြုံလိုက်တက်ဖြတ်မှုကိုရွေးချယ်ပြီးပြောရမှာဆိုရင်တော့ပစိကြီးကြီးရမှာလေချောင်းကတိုက်ခိုက်ပြီးတော့တိုက်ခိုက်မှုကြောင့်အရက်သားပြည်သူတွေကလေးငယ်တွေမိဘတွေစုစုပေါင်း159ဦးသေဆုံးခဲ့တဲ့ဖြစ်ကတော့2023ကာလအတွင်းမှာလူအမြောက်အများသေဆုံးမှုဖြစ်တဲ့အရာဖြစ်ပါတယ်2023ခုနှစ်အတွင်းစစ်ကောင်စီတပ်ကအများဆုံးကျူးလွန်တဲ့လူအခွင့်အရေးချူဖောက်မှုအမျိုးအစားကတော့တရားလက်လွတ်တပ်ဖြတ်မှုဖြစ်တယ်လို့ဦးအောင်မျိုးမင်းကဆိုပါတယ်။2023ကာလအတွင်းမှာဆိုးဆိုးဝါးဝါးဖြစ်ပျက်ပြီးအများဆုံးဖြစ်ခဲ့တဲ့လူခွေးချူဖောက်မှုအမျိုးအစားတော့တရားလက်လွတ်တပ်ဖြတ်ခြင်း extra judicial killing လို့ပြောနိုင်ပါတယ်။တရားလက်လွတ်တပ်ဖြတ်ခြင်းဆိုတာဘာတွေကိုဆိုလိုပါလဲ။အရတားပြည်သူတွေပေါ့လေချောင်းကနေတိုက်ခိုက်မှုတွေလှုပ်ဆောင်တာလက်နဲ့ကြီးတွေနဲ့ရည်ရွယ်ပြီးတော့ပြစ်ခတ်တာတွေ့သည်မလူကိုအကုန်လုံးအကြောင်းရင်းမရှိဘာမှအကြောင်းတရားမရှိဘဲနဲ့တတ်ဖြတ်တာဒါအပြင်ထွက်ပြေးတိမ်းရှောင်နေတဲ့သူကိုတွေ့ရနေရမှာတတ်ဖြတ်တာတွေဖမ်းဆီးခေါ်ဆောင်ပြီးတော့တတ်ဖြတ်တဲ့အချက်တွေပါဝင်ပါတယ်2023ခုနှစ်ဖေဖော်ဝါရီလတရနေ့မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပြည်နေတဲ့တိုင်းဒေသကြီးတွေချင်းမှာစစ်ကောင်စီတပ်နဲ့တော်လိုင်းရင်အားစုတွေကြာတိုက်ပွဲတွေဆက်တိုက်ဆူတလူဖြစ်ပေါ်လာခဲ့ပါတယ်တိုက်ပွဲတွေကြောင့်စစ်ရဲပဋိပက္ခအကျဉ်းရပြည်သူတွေဟာစစ်ကောင်စီတပ်ရဲ့တရားလက်လွတ်တပြတ်ခံရမှုနဲ့လူအခွင့်အရေးချူဖောက်မှုအမျိုးမျိုးခံနေရတယ်လို့လူအခွင့်အရေးလို့